အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဆိုတော့ဒီတစ်ပတ်မှာတော့ England Premier League က Super Sunday ရဲ့တကယ် Heavyweight ပွဲတွေကစားဖို့ရှိတယ် Super Sunday မှာတော့ပွဲကြီး3ပွဲရှိတယ်ဒါ Tottenham Hotspur နဲ့နိုင်ပွဲပြန်ရနေတဲ့ Sheffield United တို့ရဲ့ပွဲ England Derby လို့ပြောရမယ့်တကယ်ကိုစိတ်ဝင်စားစရာအောင်မြင်ဆုံးနှစ်သင်းလည်းဖြစ်တယ်လက်ရှိဇယားထိပ်မှာဘူးတွေဥဆောင်နေပြီးတော့မှသုံးမှတ်ဖြစ်ထားတဲ့ United နဲ့ Champion Liverpool တို့အားပြန်ကြမယ် Anfield ကပွဲနဲ့ရလက်ကောင်းတွေပုံမှန်ရနေတဲ့ Manchester City တို့ရဲ့ပွဲပါနံပါတ်1အနေနဲ့ဒီနေ့ရာသီတွင်းမှာနိုင်ပွဲလုံးဝမရှိရင်ကဟိုတနေ့က Newcastle ကိုနိုင်လာခဲ့တဲ့ Sheffield United က Tottenham Hotspur နဲ့ကန်ရမှာပါစပါအသင်းကတော့ဒီနေ့ရာသီတွင်းမှာခြေစွမ်းပြကစားနေပေမဲ့ Mourinho ရဲ့အသင်းကနောက်ပိုင်း6ပွဲ9ပွဲထိတီကိုနိုင်ပွဲနည်းနည်းပဲရပြီးတော့ဇက်တိုက်ရှုံးပွဲတွေတီးပွဲတွေရင်ဆိုင်နေရတယ်လက်ရှိနေထားရ Tottenham ဟာအကောင်းဆုံးပုံစံမျိုးမရှိနေဘူးအထူးသဖြင့်တိုက်စစ်ပိုင်းမှာ Hurricane နဲ့ Son ကိုပဲအားကိုးနေရတဲ့တိုက်စစ်မှာစပါတင်ရဲ့အဓိကပြဿနာဖြစ်နေတယ်ခံစစ်ပိုင်းကလည်းမလိုလက်တဲ့ဂိုးတွေပြန်ပေးနေရတာ Tottenham အသင်းဘက်ကတကယ်ကိုရုပ်ကန်လျက်ရှိနေတာပါ Sheffield United ကပထမဆုံးနိုင်ပွဲရလာလို့သူတို့ကိုဒုက္ခပေးနိုင်စွမ်းရှိပေမဲ့စပါတင်မှာလည်းတောင်တင်းတဲ့လူစင်းတွေကိုပိုင်ဆိုင်ထားတာပါနောက်ဆုံးနေရာဒီမှာတော့ Sheffield နဲ့ Spurs တို့ဆုံတွေ့ခဲ့မှုတဲ့မှတ်တမ်းအရ Sheffield က2ပွဲနိုင်ပြီးတော့ Spurs အသင်းက2ပွဲနိုင်2ပွဲရှုံးထားပါတယ်ဒီနေရာမှာ Sheffield United အနေနဲ့သူတို့ရဲ့အိမ်ကွင်းမှာကစားတဲ့နောက်ဆုံး2ပွဲလုံးကို Tottenham ကိုနိုင်ထားတာပါဒါအပြင် Spurs အသင်းကတော့အခုဇက်တိုက် Fulham ကိုတီးကြပြီးတော့ရမှတ်တွေဆုံးရှုံးနေတဲ့အချိန်နောက်ထပ်ပွဲချက်ကစားရမှာပါအဲ့ပွဲကတော့ UK မှာတော့နေ့လယ်2နာရီပေါ့မြန်မာစံတော်ချိန်ည8နာရီခွဲမှာကမှာပါဒုတိယပွဲကတော့ဒါ Super Sunday မှာတကယ်စိတ်ဝင်စားစရာ Liverpool နဲ့ Manchester United တို့ရဲ့ပွဲရှိပါတယ်ဒီပွဲကတော့ပရိသတ်တွေမျှော်လင့်ထားတဲ့ပွဲကောင်းပွဲဖြစ်ပြီးတော့ England Derby နဲ့အညီဘလို့ပွဲမျိုးထွက်လာမလဲဆိုတာကိုမျှော်လင့်နေကြတယ်ဒါဒီနှစ်သင်းအနေနဲ့တော့တကယ်ကိုအစင်လာကြီးမားတဲ့အသင်းတွေဖြစ်ပြီးတော့ Premier League သမိုင်းကြီးမှာပဲ56ချိန်တွေ့ထားတယ် Liverpool က56ပွဲမှာ15ပွဲနိုင်ပြီးတော့အိမ်ကွင်းမှာ10ပွဲအဝေးကွင်းမှာ9ပွဲနိုင်တယ် United ကတော့28ပွဲနိုင်ထားတဲ့အချိန်မှာအိမ်ကွင်းက16ပွဲနိုင်အဝေးကွင်းမှာ12ပွဲနိုင်ထားတယ်ဆိုတော့ဒီနှစ်သင်းရဲ့အခြေအနေကိုကြည့်ရင် Manchester United ဟာ Liverpool ကိုတောက်လျှောက်အသာစီးကစားနိုင်ခဲ့ပေမဲ့ဒီဘက်နှစ်နှစ်ကစပြီးတော့ Klopp အသင်းကိုသူတို့မနိုင်တော့တာကြာပြီဆိုတော့ဒါ Liverpool ဟာပြီးခဲ့တဲ့ရာသီတုန်းကအိမ်ကွင်းမှာ United ကို 2-0 ဒါ United ကွင်းမှာ 1-1 Manchester United က Liverpool ကိုနောက်ဆုံးအိမ်ကွင်းနှစ်ကြော့စလုံးကိုရှုံးထားတာပါခြေစွမ်းရကြည့်ရင် United ပိုကောင်းတယ်ပိုတည်ငြိမ်ပေမဲ့ Liverpool မှာကအခုချိန်ထိထိပ်တန်းအဆင့်ရှိတဲ့ကစားသမားတွေရှိတုံးမဲ့ Trent Alexander-Arnold ပြန်ပါမဲ့တစ်ဖက်မှာလည်း Andy Robertson လည်းပါမဲ့ဒါအပြင် Liverpool အသင်းရဲ့အိမ်ကွင်းရလက်ကိုင်က Manchester United တို့ခက်ကန်ရမှာပါဒီပွဲကတော့ Anfield ကွင်းမှာကန်မှာပါကျွန်တော်တို့မြန်မာစံတော်ချိန်ည7:00နာရီမှာကန်မှာပါဒီညမှာ Solskjaer နဲ့ Bruno Fernandes နောက် Manchester United အသင်းကရောဘာဒီပြင်ဆင်လာနိုင်လဲ Liverpool အသင်းကတော့သူတို့ရဲ့ high pressing high intensity game ကိုကစားပူများတယ်ဒါပေမဲ့သူတို့ကခန်းစစ်ပိုင်းအားနည်းမှုတွေသူတို့အနေနဲ့ပြင်ဆင်မှုတွေတော့အများကြီးလုပ်ထားမှာသိကြတယ်တချို့ report တွေမှာဆိုရင် Joe Martin တယောက်ပြန်လာနိုင်တယ်ဆိုတဲ့သတင်းတွေလည်းတက်နေသလိုလက်ရှိနေထားရဒီနှစ်သင်းရဲ့ခြေစွမ်းကိုကြည့်ရင်နှစ်သင်းလုံးကရလက်ပိုင်းတွေကောင်းနေတယ်အထူးသဖြင့် Manchester United ကနောက်ဆုံး6ပွဲမှာ9ပွဲထိနိုင်ထားတယ်လက်ရှိနေထားရခြေစွမ်းလည်းအကောင်းဆုံးပုံစံမှာရှိနေတယ်ဒီဘက်က Liverpool ကတော့နောက်ဆုံး3ပွဲဇက်တိုက်နိုင်ပွဲပျောက်ထားတယ် West Brom ကိုတီး Newcastle ကိုတီးကြပြီးတော့ Southampton ကိုရှုံးထားတာဆိုတော့ head to head ရကြည့်ရင် United ကပိုတာပေမဲ့ Liverpool ရဲ့အိမ်ကွင်းရလက်ကတော့တကယ်ကိုအမခန်းပါဒါကြောင့်ရှုံးပွဲလုံးဝမရှိသေးတဲ့အိမ်ကွင်းရလက်မှာ Liverpool အနေနဲ့ Manchester United ကိုဘာတွေလုပ်ပြနိုင်မလဲ United ကရောသူတို့ရဲ့အကောင်းဆုံးအဝေးကွင်းဖုန်နဲ့ဘာတွေစွမ်းဆောင်ပြမလဲကိုစောင့်ကြည့်ရမှာပါအဲ့ပွဲကမြန်မာစံတော်ချိန်ည7:00နာရီမှာပါဆိုတော့အဲ့ဒီပွဲတွေပြီးသွားတဲ့အချိန်ကြမှာမြန်မာစံတော်ချိန်နနက်2:15မှာတော့ City က Crystal Palace နဲ့ကန်ရတယ်ဒီပွဲကတော့ပုံမှန်အားဖြင့် City လွယ်လွယ်ကူနိုင်သွားမယ်လို့ထင်ထားပေမဲ့ City အနေနဲ့လက်ရှိနေထားရခက်ခဲကစားရမှာဘာကြောင့်လဲဆိုတော့ Crystal Palace လို့အသင်းမျိုးကဟိုတနေ့က Emirates မှာတီးကန်တယ်သူတို့အနေနဲ့ကစားရခက်တဲ့အသင်းတွေတော်တော်များများကိုသူကဒုက္ခပေးတဲ့အသင်း Spurs ကိုတီး Arsenal ကိုတီးကစားထားတယ်ဆိုတဲ့မှတ်တမ်းနဲ့တင် Crystal Palace က Man City အတွက်ခက်ခဲတဲ့ပြိုင်ပွဲဖြစ်လာနိုင်တယ် Manchester City တဲ့မှာအဓိကကစားသမားတွေပါတဲ့ Kevin De Bruyne ဖက် Guardiola ကတော့နောက်ပိုင်း penalty အားလုံးကို Kevin De Bruyne တယောက်တည်းကိုပဲပေးကန်တော့မယ်လို့ဆိုလိုက်ပါတယ် Man City အနေနဲ့လက်ရှိနေထားရခြေစွမ်းရရောကစားပုံရရောအဆအရတာပါတယ် Manchester City အနေနဲ့တောက်လျှောက်နိုင်ပွဲဆက်နေတဲ့အချိန် clean sheet ပါရနေတဲ့အချိန်မှာသူတို့နှစ်သင်းတွေ့ဆုံမှုမှာ Crystal Palace ကိုသူကအသာစီးရထားတာများတယ်ဗျ Crystal Palace က City ရဲ့အဝေးကွင်းနိုင်တာတပွဲပဲနိုင်ထားတယ်ဒါသူတို့နှစ်သင်းပေါင်းပွဲက25ပွဲကစားထားပြီးတဲ့အချိန်မှာ Man City ကအသာစီးရထားတာပါဆိုတော့ဒီပွဲကတော့ Manchester
Manchester City အတွက်အခြေအနေကောင်းနိုင်တဲ့ပွဲပါဆိုတော့ဒါက Super Sunday မှာကံမဲ့ Premier League 3ပွဲပေါ် Sheffield United နဲ့ Tottenham Hotspur Mourinho တယောက်ဇက်တိုက်ရလက်တီကြာဆင်းနေတဲ့ခြေနေကိုဘလို့အဆုံးသတ်နိုင်မလဲဟိုတနေ့ကတော့ Bilisha ရဲ့ penalty နဲ့အနိုင်ရလာပြီးထမဆုံးနိုင်ပွဲရတဲ့ Sheffield United ကရောလက်ကျန်ရာသီမှာဘာတွေလုပ်ပြနိုင်မလဲဒုတိယပွဲကတော့ England Derby လည်းဖြစ်တဲ့အစင်လာကြီးမားတဲ့နှစ်သင်းအားပြိုင်တဲ့ပွဲပါ Manchester United Anfield ပွဲမှာကန်ရမယ်သူတို့အနေနဲ့တစ်ပတ်တွင်းမှာနှစ်ပွဲကန်ရမယ်အတွက်တကယ်ကိုခက်ခဲမဲ့ပွဲပါဒါပေမဲ့ Liverpool ရဲ့ အိမ်ကွင်းဖောင် United ရဲ့အဝေးကွင်းဖောင်ရပွဲကတော့တကယ်ကြီးကောင်းမဲ့ပွဲဖြစ်ပါတယ်ဒါပြီးသက်တွေတော့လည်းတကယ်ကိုစိတ်ဝင်စားစရာပွဲပါနောက်ဆုံးပွဲကတော့ Manchester City က Crystal Palace တို့အသေးမျိုးကို City အနေနဲ့ခက်ခဲကစားရနိုင်တဲ့ Palace ရဲ့ setup Palace ကိုယ်တိုင်ကကျွန်တော်မှတ်မှတ်ရရ City ရဲ့ကွင်းမှာ3-2နဲ့တနည်းကျော်ကနိုင်ထားတော့ကခြေစွမ်းပြထားတဲ့အသင်းဒီအတွက်ကြောင့် Manchester City အနေနဲ့ခက်ခဲကန်ရမယ်ဒါပေမဲ့လက်ရှိမှာ City မှာ Kevin De Bruyne အပါအဝင်ထိပ်တန်းအဆင့်ရှိတဲ့ကစားသမားတွေလူဆုံးပါဝင်နေပြီဖြစ်သလို Sergio Aguero ကလည်းကြက်ခိုင်မှုပြေဝဖို့တဖြည်းဖြည်းနဲ့စပြီးတော့ပြန်ကောင်းလာပြီဆိုတော့ဒါ Manchester City အတွက်တကယ်ကိုအမှတ်ရနိုင်မယ့်ပွဲမျိုးပါအထူးသဖြင့်ဇယားထိတ်ကဥဆောင်နေတဲ့နှစ်သင်းရဲ့ထိတ်တိုက်ပွဲမှာ Pep Guardiola နဲ့ Man City ကသူတို့အနေနဲ့ဘလို့အခွင့်အရေးရယူနိုင်မလဲဆိုတာကိုစောင့်ကြည့်ရမှာပါဒါကတော့ဒီတစ်ပတ်အတွင်းကစားမဲ့ Super Sunday ရဲ့ပွဲ3ပွဲပါ England Derby က Liverpool နဲ့ United တို့ရဲ့စိတ်ဝင်စားစရာရလက်ဘလို့အခြေအနေတွေရှိနိုင်မလဲဆိုတဲ့အကြောင်းနဲ့နာ Super Sunday ပွဲစဉ်တွေအကြောင်းကိုတင်ဆက်ပေးတာပါပရိသတ်တွေအနေနဲ့အခုလိုမျိုးစိတ်ဝင်စားစရာအကြောင်းတွေနောက်တစ်ခုကဒီပွဲတွေရဲ့အကြောင်းတွေကိုဘယ်သူအနိုင်ရသွားမလဲဆိုတာကိုမှတ်ချက်ပေးနေဒီကနေ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ